မင်္ဂလာပါရှင်ဒီတစ်ပတ်စောက်တန်းမလမ်းလျှောက်ခြင်းအစီအစဉ်ကနေပြီးတော့ဒီရန်ကုန်မြို့ကစောက်ဆိုင်တွေမှာအကြောင်းအရာဆုံးစီးဝင်နေစောက်တွေဖြစ်တဲ့ဒုံဆန်းစုကြည်အတွက်စားသောဆွဲစောက်ရဲ့စမ်းကြောင်းအင်းစိန်ဟာဗတ်ဆွဲစောက်တွေပြင်တခြားစောက်လေးတွေကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီဒုံဆန်းစုကြည်အတွက်စားသောဆွဲစောက်ပါဆိုရင်ဒီဂျပန်ဘာသာနေပြီးတော့ပြန်ဆိုထားတဲ့စောက်ဖြစ်ပြီးတော့အခုရက်ပိုင်းအတွင်းမှာထွက်ရှိထားဖြစ်ပါတယ်ဒါမဲ့လို့ဒီရက်ပိုင်းအတွင်းမှာပဲစောက်ဆိုင်တွေမှာစောက်တွေပြတ်သွားတဲ့အချိန်ရောင်းအားကောင်းခဲ့ပါတယ်ဒီစမ်းကြောင်းအင်းစိန်ဟာဗတ်စာအုပ်ကဆိုရင်လေဒီ2012ခုနှစ်ထွက်ရှိတဲ့အချိန်ကစပြီးတော့အခုချိန်ထိစာအုပ်ဆိုင်တွေမှာအများအပြားဆုံးစည်းရင်းတွေဝေခဲ့ပါတယ်ဒီစာအုပ်တွေကိုတော့ငါတို့စာပေကနေပြီးတော့ထုတ်ဝေဖြန့်ချိတာဖြစ်ပါတယ်ဒီစာအုပ်တွေနဲ့ပတ်သက်ပြီးတော့ဒီစာအုပ်တွေကိုရေးသားသူဆရာမမတီတာစမ်းကြောင်းနဲ့ကျွန်မကတော့ရောက်တွေ့ဆုံပြီးတော့ဒီစာအုပ်လေးတွေကြောင်းကိုပရိသတ်ကြီးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဆရာအခုလေအရင်ဆုံးဆရာမအနေနဲ့ဒီနောက်ဆုံးထွက်ထားတဲ့စာအုပ်ပေါ့နော်ဒီဒေါန်ဆန်းစုကြည်အတွက်စာတစ်စောင်ဆိုတဲ့စာအုပ်ကဘာသာပြန်စာအုပ်လေးလို့လည်းသိရတယ်ပေါ့နော်ဆရာမအဲ့ဒီစာအုပ်လေးနဲ့ပတ်သက်ပြီးဆရာမဒီဘာသာပြန်ဖြစ်ဖို့ဖြစ်လာတဲ့အကြောင်းလေးအရင်ဆုံးပြပြပြပါဦးဆရာဟုတ်ကဲ့ပါအဲ့ဒါကတော့ဒေါန်ဆန်းစုကြည်ကိုပြင်သစ်ကနေပြီးတော့ဂုံတူးဆောင်ဘွဲတစ်ခုပေးတဲ့အခါနာကိုပြင်သစ်တန်ရုံမှာလုပ်တယ်ပေါ့နော်အဲ့ဒီခန္ဓာဖိတ်တဲ့စီသွားတဲ့ချိန်မှာကျွန်မမထင်မှတ်ဖဲနဲ့နိုရီကိုအိုဆုနဲ့ဆာရာယိုရှိအိုဆုဆိုတဲ့လင်မယားနဲ့သွားတွေ့ရဲပေါ့နော်အဲ့ဒီချိန်ဒီမှန်တာပြောရရင်နိုရီကိုနဲ့ပတ်သက်ပြီးတော့လူချင်းမမြင်ဘူးမသိထားဘူးဒါမဲ့သူရေးခဲ့တဲ့စောင်းပါလေးတစ်ခုကိုညနေသစ်မှာစာရေးဆရာမတယောက်ကဘာသာပြန်တာကိုကျွန်မဖတ်ထားဘူးတော့နိုရီကိုဒီဒေါန်ဆန်းစုကြည်ရဲ့ရင်းနှီးတဲ့အမိတ်ဆွေဂျပန်အမျိုးသမီးတယောက်ဖြစ်တယ်စာလဲရန်မာရန်ခါရေးတယ်ပေါ့နော်စာရေးဆရာတယောက်မဟုတ်ပြင်မယ်အဲ့လောက်တော့သိထားတာပေါ့ဒါမဲ့သူတို့နဲ့တွေ့တဲ့အချိန်မှာပဲသူတို့ကကျွန်မကိုစာရေးဆရာမှန်သိသွားတဲ့အချိန်မှာဒီစာအုပ်ကြောင့်စပြောတယ်ဒီစာအုပ်ကလေးရေးထားတာရှိတယ်ဒါမဲ့ဂျပန်ဘာသာလူတောင်မှမထုတ်ရသေးဘူးအင်္ဂလိပ်လိုတော့သူဟာသူဘာသာပြန်ထားတာရှိတယ်ဒါဖြစ်နိုင်မယ်ဆိုရင်ပမာပရိသတ်အတွက်ဘာသာပြန်ဖို့စိတ်ဝင်စားလားဆိုတဲ့အခါကျတော့ကျွန်မဟိုမထင်မှတ်လောက်အောင်ဝမ်းသာတယ်ပေါ့လေ။အော်ဒီလိုဟာမျိုးကကျွန်မပြန်မှာပေါ့ဆိုပြီးတော့အဲ့ဒီကတဲ့ကနေစပြီးတော့ဒီစာအုပ်ကိုဘာသာပြန်ဖို့စီစဉ်ခဲ့တာပေါ့နော်။ဆိုတော့ဒီစာအုပ်လေးရလေးကိုထူးကြတယ်ပေါ့နော်။ထူးကြတယ်ဆရာမကပြောသလိုပဲ။ဒီစာအုပ်ထဲကဒေါန်ဆန်းစုကြည်ရဲ့အကြောင်းအရဆိုရင်ဒီစာဖတ်ပရိသတ်အထူးသဖြင့်မြန်မာပြည်သူတွေမသိတဲ့အိမ်အောင်ရှင်ဘဝပေါ့နော်။အဲ့ဒီအကြောင်းလေးကြီးလည်းအများဆုံးပါတယ်ဆရာမ။အဲ့လိုလေးဒီစာအုပ်လေးကိုရေးတဲ့အခါမှာဆရာမနေနဲ့ဟိုဘာသာပြန်တဲ့အခါမှာပေါ့နော်ဘယ်အပိုင်းလေးလို့ဆရာမနေနဲ့ပို့ပြီးတော့သဘောကျလေးဆရာမဟုတ်ပါတယ်ဒါပေမဲ့ကျွန်မဒီစာအုပ်မထွက်ခင်မှာတော့ဂျပန်ဘာသာနဲ့စာအုပ်ကအခုထွက်သွားပြီပေါ့နော်ကျွန်မအခန်းဆက်ဘာသာပြန်နေတဲ့အချိန်မှာတော့ဂျပန်လိုကတော့နောက်ဆုံးထွက်သွားပါပြီဒီစာအုပ်ထက်တော့နည်းနည်းစောသွားတာပေါ့ English version တော့အခုထိမထွက်လာဘူးပေါ့လေဆိုတော့ဒီစာအုပ်ရဲ့ထူးခြားချက်ကမှန်ပါတယ်ဒေါ်အောင်ဆန်းစုကြည်ရဲ့တန်မှန်အိမ်အောင်ရှင်မတယောက်ဘဝဖြတ်သန်းမှုအပိုင်းကိုပို့ပြီးတော့ရေးထားတယ်ပေါ့နော်ဘာလို့ပို့သဘောကျလဲဆိုတော့စာရေးဆရာရင်မာကြီးဟလာနမေရစာရေးဆရာကြီးမဟုတ်ပင်မဲ့နိုရီကိုအိုးစုရဲ့ဒီလူသဘောတဘာဝဇိုက်ကလေးကိုမြင်တတ်ပုံလေးတွေနောက်တစ်ခုကဖြစ်ရက်တစ်ခုကိုချိတ်ပြီးတော့ပေါ့နော်သူကတွေးလိုက်ပုံလေးတွေဒီဟာလေးတွေမှာဆိုလို့ရှိရင်အင်မတန်မှလှတပတ်တာသူချိတ်ဆက်ပြီးရေးသွားနိုင်တယ်ပေါ့နော်နောက်တစ်ခုကခုနလိုလူမတည်သေးတဲ့ပေါ့နော်ဘလောက်ပဲအောင်မြင်ကြော်ကြားနေတဲ့အမျိုးသမီးပဲဖြစ်ဖြစ်လူပုဂ္ဂိုလ်ပဲဖြစ်ဖြစ်ပေါ့သူတို့ရဲ့ဟလာဒီအတွေးတွေပေါ့နော်ဒီဟာကိုဖြတ်သန်းမှုတွေမှာထူးခြားမှုတွေရှိနေတယ်ဆိုတော့အစိတ်ပိုင်းလေးတွေကတော်တော်စိတ်ဝင်စားဖို့ကောင်းတာပေါ့နော်သူကဟိုတစ်ချိန်တည်းကဟလာစပိန်လေးပဲစီးတယ်တဘာဝပတ်ဝန်းကျင်ကိုလည်းကာကွယ်တဲ့အနေနဲ့ဟိုမိသားစုမှာလည်းငွေကြေးကြွယ်တောင်းကြွယ်ဝါနဲ့နေခဲ့ရတာမဟုတ်တဲ့အတွက်ကြောင့်မလို့ဒီအခက်ခဲလေးတွေကိုဖြတ်သန်းပြီးတော့ဟလာအဝတ်အစားလေးဝယ်ကျင်တာတောင်မှစိုင်းမှာကိုကြိုက်တဲ့အစင်လေးကိုသွားပဲကြည့်ထားနိုင်ခဲ့တယ်ဆိုတော့ဖြတ်သန်းမှုတွေပေါ့နော်အဲ့ဒါလေးတွေကိုကိုယ်ကိုယ်တိုင်ကိုပြန်ရတဲ့အချိန်မှာသဘောကျပါတယ်ပြီးတော့လေဥမာပေါ့နော်ဆရာသူတို့ဒီဂျွန်ဆန်းစုကြည်မိသားစုဘွားဆိုရင်ဒီဂျွန်ဆန်းစုကြည်မရှိတဲ့အချိန်မှာဆိုမိုက်ကယ်ကဒီဒေါ်စုရဲ့တက်ဖို့အောက်မှာပဲအကြနောက်ဆုံးချိန်ဒီနေသွားတဲ့ဟာမျိုးလေးတွေပြီးတော့သူ့အနေနဲ့ပေါ့နော်ဆရာမဒီဆရာမအစိုင်းဆရာမဒီနိုရီကိုရေးထားဆိုရင်ဂျွန်ဆန်းစုကြည်ကိုမြန်မာပြည်သူလူတို့ကအထင်လွဲတာတွေရှိခဲ့မယ်ပေါ့နော်နိုင်ငံသားနဲ့အိမ်တော်ပြည်တော်ကြွဒါပေမဲ့
တော့ဆိုတာနောက်ဆုံးမှာတော့သူကဟိုမြန်မာပြည်မှာလာပြီးမိသားစုဆုံခွာပြီးပေးဆက်ခဲ့တယ်အဲ့ဒါမျိုးလေးတွေလည်းဟိုအများကြီးအဲ့လိုမျိုးပေါ့နော်နောက်ပိုင်းမှာရေးထားတာတွေ့ရတယ်ဆက်ပါအဲ့ဒီဆီယမအနေနဲ့ရောဒီတောင်ဆန်းစုကြည်ရဲ့နောက်ပိုင်းနိုင်ငံရေးဖြတ်တန်းမှုအခမ်းအနဲရောဘာပြောချင်တယ်ဆက်ပါအဲ့ဒီမှာပေါ့နော်အထူးသဖြင့်ပထမဆုံးချိန်နေအင်ဂျေချုပ်၅နှစ်လောက်နေခဲ့ရတဲ့ကိစ္စကိုနိုရီကိုရေးသွားပုံမှာတော်တော်လေးပေါ့နော်ဟိုပြည်ပမှာရောက်နေခဲ့ရတယ်ဟဲ့လားအိမ်အောင်ရှင်မတယောက်အနေနဲ့ဆိုရင်ခင်မွန်းတယ်ရဲ့မြေတားကိုလည်းအပြည့်အဝရတယ်ဒါနှစ်ယောက်နဲ့လည်းအေးအေးချမ်းချမ်းနေလို့ရနေတယ်သို့တော်သူဟာဘယ်တော့မှအပြုံးရည်နေတယ်ပေါ့နော်တခုခုအတွက်သူ့မှာအပြစ်ရှိသလိုအပြစ်သားတယောက်လိုခံစားချက်တွေနဲ့ဖြစ်လာပြီးတော့မှနေကြုပ်အနှစ်အကြာကြီးကြတဲ့အခါမှာအဲ့ဒီခံစားချက်ကနေသူ့လွတ်မြောက်သွားပြီဆိုတဲ့ဟာမျိုးကိုနိုရီကိုတင်ပြသွားပုံမှာသိစိတ်ဝင်စားဖို့ကောင်းနေပေါ့เนาะကျမတော့အဲ့လိုမြင်နေပေါ့သူနဲ့အနီးကပ်ဆုံးနေခဲ့ရတယ်သူတငယ်ချင်းတယောက်အနေနဲ့သူ့ရဲ့ဒီပေးဆက်ခြင်းနဲ့စိတ်ဟာဒီလောက်ပေးဆက်လိုက်ရပြီးတဲ့အချိန်ကြတော့မှပဲလွတ်မြောက်သွားနိုင်တယ်အဲ့ဒါကြောင့်မလို့ဒီလို95ခုနှစ်နေရင်ကျေကျုပ်ကလွတ်တဲ့အချိန်ကြမှာသူ့ရဲ့အပြုံးကိုလွတ်လွတ်လပ်လပ်တောက်တောက်ပပတွေ့လိုက်ရတယ်ဆိုတာမျိုးရေးတာဟာစိတ်ဝင်စားဖို့သိကောင်းတယ်လို့ထင်ပါတယ်ဆိုတော့ဒီစာအုပ်ပေါ့နော်အခုထွက်ထားတဲ့အချိန်မှာရောအခုပြိတ္တတွေရှိကဟိုထွက်ထားလည်းမကြသေးဘူးပေါ့နော်ဒါပေမဲ့ပြိတ္တတွေရှိကဟိုတုံ့ပြန်တဲ့ဒီဘာရောဆီမှာကြားပြီလားလက်ခံရလားဆီမှာအဲဒီစာအုပ်ကိုတော့တိတ်ကြည်ကြည်မမမပြောကြသေးပါဘူးတလောက်မကြရသေးဘူးပေါ့နော်ဒီစံချောင်းရင်းစိန်ဟာဘက်ကတော့ပူကြရပါတယ်အခုချိန်ထိပူကြရတာတော့အခုစာအုပ်ကပူကြနေရတာအဲဆိုအဲ့ဒီစံချောင်းရင်းစိန်ဟာဘက်ကရောဆီမဟိုဘယ်လိုမျိုးရေးဖြစ်သွားလဲဆီမအဲ့ဒါလေးလည်းသူဆက်ကပြပြပြပါအဲအဲ့ဒါတော့ရည်စရာပြောရလို့ရှိရင်တော့ဒီလိုထောင်တွေ့ကြုံစာအုပ်မျိုးကရေးကိုရေးကျင်ခဲ့တာပေါ့เนาะဒါကြောင့်မလို့ထောင်မကြခင်ကလည်းထောင်ကြရမယ့်ကိစ္စကိုစိတ်လှုပ်ရှားခဲ့ပါတယ်ထောင်ကြရတဲ့ကိစ္စကိုဟိုဝမ်းနေပန်းနေမဖြစ်ခဲ့ရတာဒါလည်းပါတာပေါ့เนาะထောင်တွေ့ကြုံစာအုပ်ရေးခွင့်ရတော့မယ်ဆိုပြီးတော့ပျော်တလူတောင်ဖြစ်ခဲ့တယ်ဆိုတာမျိုးကျွန်မရေးခဲ့တယ်လို့ပါပဲဒီစာအုပ်ကအစတည်းကဒီစာအုပ်ပုံစံမျိုးတာမဟုတ်တာထောင်တွေ့ကြုံနဲ့ပတ်သက်တဲ့စာအုပ်မျိုးတအုပ်ရေးကျင်တယ်ဆိုတဲ့စိတ်ကူးရှိတဲ့အတွက်ကြောင့်မလို့ထောင်ထဲနေစဉ်ကာလတစ်လျှောက်လုံးရောလွတ်ပြီးတဲ့ကာလတစ်လျှောက်မအောင်ကျွန်မဒီလိုစာအုပ်မျိုးကိုဘယ်ချိန်မှာဘလို့ရေးပြမလဲပေါ့နော်ဘလို့ရေးခွင့်ရမလဲဆိုတာတစ်ချိန်လုံးစောင့်စားနေခဲ့တဲ့သူလို့ပြောရမှာပေါ့နော်ပြီးတော့လေဆရာမရဲ့အဲ့ဒီစာအုပ်မှာဆိုဒီအမားစာမှာလေဘဘဝုဒင်တို့ဆရာမျိုးမြင့်ကြီးတို့နော်အဲ့လိုမျိုးအမားစာရေးထားတွေ့ရဲအဲ့ဒီမှာဘဘဝုဒင်ကဆိုရင်သူလည်းထောင်စာအုပ်ရေးတယ်ဆရာမလည်းထောင်စာအုပ်ရေးဒါပေမဲ့လို့သူ့ရဲ့ထောင်စာအုပ်ကကြတော့ဒီရတာတွေပိုင်းတိတ်မပေါဘောနော်ဒီဒေတို့သဘောမျိုးဖြစ်တယ်ပေါ့ဆရာမရဲ့စာအုပ်ကတော့ဟိုအရန်ကိုဆက်ဘာညှွှန်းထားတာပေါ့ရတာတွေအရန်များတယ်ပေါ့ညှွှန်းထားရှေ့အဲ့ဒီပေါ့ဆရာမရဲ့အမြင်လေးပြပြပြအောင်ဆက်ပါအဲတခုရှိတာဆရာစာအုပ်ကတကယ်တမ်းပြောရကြည့်ဆိုရင်ဆရာပါဇက်ကနေပြောတဲ့ဟာတွေကိုပြန်ပေါင်းပြီးတော့စုလိုက်ပြီးတော့ထုတ်တယ်လို့ဖြစ်သွားတယ်ပေါ့နော်စာအုပ်တော့အုပ်နေနေရည်ရွယ်ပြီးရေးခဲ့တာမဟုတ်ပေါ့လေဒါအောင်မှပြန်ပြီးတော့နောက်တစ်ခုက editing ဘိုင်းမှာအမြန်ထုတ်တဲ့အခါကျတော့ဆရာသူကိုယ်တိုင်ပြန်ပြီး edit မလုပ်နိုင်ဘူးပေါ့နော်သူသဖြင့်ဟိုတပုတ်စီတပုတ်စီကိုစုထားတယ်လို့သွားဖြစ်တဲ့အခါကျတော့တချို့အဖြစ်ရက်တွေကတချို့ပုံမှာပါတယ်နောက်တပုတ်မှာလည်းတစ်ခါပြန်ပါတယ်နောက်ရှေ့အနောက်အစင်သူမစင်လိုက်နိုင်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဆရာစာအုပ်ကတကယ်တကယ်စာအုပ်တော့အုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်အဲ့လိုဖြစ်သွားတယ်လို့ကျွန်မမြင်တယ်ပေါ့နော်ကျွန်မမှာဘာကောင်းသွားခဲ့လေဆိုတဲ့ခါကျတော့ဒီစာအုပ်ရေးဖို့လို့အတွက်ကျွန်မတစ်နှစ်လုံးလုံးအချိန်ရတယ်ဟဲ့လား Harvard လိုနေရာမျိုးမှာရုံးခန်းနဲ့ဟိုကျွန်မကိုကူရှာပေးမယ်ဟဲ့လား Harvard ကျောင်းသူတယောက်နဲ့ဒီလိုမျိုး facility အပြည့်နဲ့မပူမပင်နေရတယ်ပေါ့နော်အဲ့ဒီအခါမှာကျွန်မအချိန်ယူပြီးတော့ဒီစာအုပ်ကြီးတအုပ်လုံးကိုအမှန်တိုင်းပြောရင်ဒီစာအုပ်ကကျွန်မမရေမတွက်နိုင်လောက်တဲ့အချိန်အထိပြင်ဆင်ထားတဲ့စာအုပ်လို့ပြောရမှာပေါ့နော်နောက်ပထမ version နဲ့ဒုတိယ version ကြားမှာလည်းကျွန်မထပ်ပြီးတော့ edit လုပ်ပါတယ်တကယ်တမ်းပြောရကြည့်ဆိုရင်အဲ့အချိန်ချင်းပြန်ပြန်ပြီး edit လုပ်တယ်ပေါ့နော်အဲ့ဒီဟာရဲ့အာသာချက်ကိုကျွန်မရတယ်လို့မြင်ပါတယ်နောက်တစ်ခုဒီမှာအာသာမှုလို့ပြောမယ်ဆိုလို့ရှိရင်တော့ကျွန်မကဒီကမ္ဘာနိုင်ငံရေးအခင်းအကျင်းမျိုးတွေဟဲ့လားအိနီးချင်းနိုင်ငံတွေရဲ့အခင်းအကျင်းတွေဒီဟာတွေကိုလည်းကျွန်မရွယ်ချက်ရှိရှိနဲ့ထည့်ခဲ့တာကလည်းအာသာတယ်လို့ပြောလို့ရတာပေါ့နော်ဆရာမဒီစာအုပ်ကအခုချိန်ဒီလဲဟိုရောင်းကောင်းဆုံးဟိုဖြစ်နေတာပဲလေစာအုပ်ဆိုင်တွေတော်တော်များများဆိုလဲဒီစာအုပ်ကအခုချိန်ဒီရောင်းကောင်းဆုံးစီးရင်ထဲမှာရက်တည်နေတယ်ပေါ့ဆရာမအနေနဲ့ဘယ်လိုမြင်လဲဆရာမပထမဆုံးပြောရင်တော့အရန်အံ့ဩပါတယ်မှန်တာပြောရင်ကျမဟိုကြီးစရာတောင်ပြောပါတယ်စာရေးသက်အနှစ်30လောက်ရောက်ခါမှာဒီစာအုပ်ကြောင့်ကျမကိုစာရေးစရာအဖြစ်လူသိတယ်လူတောင်ပြောလို့ရတယ်ပေါ့နော်အရင်ကစာရေးစရာတွေအချင်းချင်းပေါ့လေဒီစာပေနေရလူကတော့ကျမဟိုသတိထားမိပင်မဲ့ဒီစာဖတ်မယ်လို့မထင်တဲ့လူမျိုးတွေပေါ့နော်ကျမကဒီလူတွေကတော့စာအုပ်တွေကိုဖတ်လိုက်မယ်လို့မထင်တဲ့လူမျိုးတွေကပါ
ဖတ်တယ်ဆိုတာကိုသိရတဲ့ဟာကျွန်မအရင်ဆုံးတော့အံ့ဩစေပါတယ်တိတ်လဲဟိုကြည်နူးမှုပေါ့နော်ကျေနပ်တဲ့ခံစားမှုကိုလည်းရစေပါတယ်အဓိကတော့စာမဖတ်ဘူးလို့ထင်ထားတဲ့သူတွေဒီစာအုပ်တော့ဖတ်ပြစ်တယ်ဆိုတာကိုသိတဲ့ဟာကိုကျွန်မကျေနပ်တာပါဒါပေမဲ့ဒီဘက်စာအုပ်ကိုဘာဖြစ်လို့အောင်မြင်လဲလို့မေးရင်အင်မတန်အားထုတ်ရတယ်ဆိုတာလည်းတစ်စိတ်တစ်ပိုင်းပါတယ်လို့ကျွန်မမြင်ပါတယ်အရင်ကရောဆရာမအနေနဲ့ဟိုဘလို့စာအုပ်မျိုးတွေဟိုလုံးချင်းနေတော့နော်ဘလောက်ဘလို့စာပေမျိုးစာတွေထုတ်ခဲ့ဘူးလဲဘယ်နှုတ်လောက်ကိုထုတ်ခဲ့ဘူးလဲဆင်မဟုတ်ကဲ့အရင်ဆုံးတော့ကျမကဒီဝိထုတို့ဘောင်းချုပ်ကလေးကိုလုတ်ခဲ့ထုတ်တယ်ပေါ့နော်အဲ့ဒါကချိုရှက်ရှက်ပြားရည်နွန်းဆိုတဲ့စာအုပ်ကလေးပေါ့နော်ဒါကတော့85ကျမ84ရာစာရည်တယ်ဒါပေမဲ့85 86တဲရတချို့တကလေးပေါ့နော်အဲ့ဒီဟာထုတ်တယ်ပြီးတဲ့အခါကျတော့အယောင်စစ်နေချာကတော့ကျမရဲ့ပထမဦးဆုံးနဲ့တအုပ်သေးသောလုံချင်းစာအုပ်ပေါ့နော်ဒါကတော့ဒီဟွာလောက်မှာ90 91လောက်မှာရေးပစ်တဲ့61လောက်မှာရေးပစ်ပြီးတော့ထောင်ကျသွားတဲ့အတွက်စောင့်လိုက်ရပြီးတော့96လွတ်မှာပဲပြန်ထုတ်တော့ဒီစာအုပ်ကစာအုပ်ဖြစ်ဖို့လို့7နှစ်အချိန်ယူခဲ့ရတဲ့စာအုပ်ပေါ့နော်ဒါတော့လုံးချင်းဖြစ်သွားတယ်နောက်တစ်ခုက6နှစ်ကလောင်နာမည်နဲ့ကျွန်မဝတ္ထုတို့စာရေးဆရာများနဲ့ယတ္တအစေးစာရေးဆရာများပေါ့နော်စုစုပေါင်း33ယောက်ကိုအင်တာဗျူးလုပ်ခဲ့တဲ့ဟာပေါ့အင်တာဗျူးမှာလည်းအင်မတန်မှဟိုပုပ်ပလိကဒိဋ္ဌံမဟုတ်ပဲねဓမ္မဒိဋ္ဌံကြကြပေါ့နော်ဝတ္ထုတို့တပုတ်ကိုအကြောင်းအရာပိုင်းပုံတံတန်းပိုင်းဏီကုံးပိုင်းဏီဒန်းပိုင်းချိန်ကာလပိုင်းဒီလိုမျိုးပြောင်းပြီးတော့ချင်းကပ်ပြီးမေးထားတဲ့ဟာတွေစုထုတ်ထားတဲ့တအုပ်ပေါ့နော်အဲ့ဒီအပီးမှာတော့ကျွန်မတော်တော်ကြာကြာစာပေစီစီရေးမှာတင်နေတဲ့အတွက်ကြောင့်မလို့ဝတ္ထုတို့ဘောင်းချုပ်တွေရောတခြားဟာတွေရောမထုတ်နိုင်ခဲ့ပါဘူးတကယ်တမ်းကျွန်မဝတ္ထုတို့ဘောင်းချုပ်တွေအများကြီးရှိနေပါသေးတယ်မကြခင်လဲအဲ့ဒါကိုစုပြီးတော့ပေါ့နော်အပုပ်90လောက်ရွေးထုတ်ပြီးထုတ်မယ်လို့တော့စိတ်ကူးပါတယ်စီစီရေးကြောင့်တက်သွားပြီးတော့2002နောက်ပိုင်းကျွန်မဖုန်းကုန်ဆက်ကြောတက်မဂဇင်းပြန်လုတ်ပစ်တဲ့အချိန်ကြတော့အဲ့ဒီမှာပါတဲ့ဆောင်းပါးလေးတွေစုပြီးတော့ဒါမျိုးပေါ့နော်13/30နဲ့ဆက်ကြောတက်တို့ဖတ်ဖို့ဆိုပြီးတော့လူငယ်တွေကိုဥတီတဲ့ဒီစာအုပ်ပေါ့ဆောင်းပါးစာအုပ်နောက်တစ်ခါဂျပန်ကပြားလေးတွေပေါ့ဝါကာကပြားလေးတွေလွန်ခဲ့တဲ့17 12ရာစုလောက်ထဲကသူတို့ပေါ်ခဲ့တဲ့ဂျပန်အမျိုးသမီးစာရေးဆရာတွေရဲ့ကပြားတွေကိုဘာသာပြန်တဲ့စာအုပ်နောက်တစ်ခါဒီဖုန်ကုန်ဆယ်ကျော်တဲ့မဂ္ဂဇင်းမှာအိဒစကားဖြစ်နေ message to teen ဆိုပြီးရေးခဲ့တဲ့စာမှုတွေကိုစုပြီးထုတ်တဲ့စာအုပ်နောက်ဒီတစ်ခုကလည်းဒီဟာပါပဲဖုန်ကုန်ဆယ်ကျော်တဲ့မဂ္ဂဇင်းမှာအောင်ဆိုတဲ့ကလောင်နာမည်နဲ့ကျွန်မဒီရှောင်ကိုဗေးရဲ့ဟွာပေါ့နော်ဆယ်ကျော်သက်တို့ဆုံးဖြတ်ရမယ်အရေးကြီးဆုံးအချက်6ချက်ဆိုတဲ့ဟာလေးကိုအချင်းချင်းဘာသာပြန်ထားတဲ့စာအုပ်ဒါမျိုးလေးတွေတော့အရှိမထုတ်ပြခဲ့တာရှိပါတယ်ဟုတ်ကဲ့ဆယ်မအနေနဲ့ဒီစာပေနဲ့ပတ်သက်ပြီးတော့စုတွေပါတယ်ပေါ့နော်ဆယ်မဘယ်လိုစာပေစုတွေမျိုးရခဲ့ဘူးလဲဆယ်မကျမထောင်ကျနေတဲ့အချိန်မှာတော့ Barbara Goldsmith Freedom to Write ဆိုပြီးတော့ပန်ကပေးတဲ့စုပေါ့နော်အဲ့ဒါကအရင်ဆုံးရတာပေါ့နော်နောက်ပိုင်းမှာတော့ Rebook Human Right Award ဆိုပြီးရတယ်နောက်တစ်ခါ American Arts and the Association ဆိုပေါ့နော် Science ပေါ့ Association ပေါ့နော်အဲ့ဒီကပေးတဲ့ Honor ပေါ့နော်အဲ့ဒါတွေရတယ်နောက်ပိုင်းမှာတော့ဒီ Norway စာရေးဆရာများကနေပြီးတော့အသင်းပေါ့ဟိုတမက်ကပေါ့အရိယာပေးတဲ့ freedom to ဟို freedom of speech ပေါ့လွတ်လပ်စွာပြောရေးဆိုခွင့်အတွက်ပေးတဲ့စုရခဲ့ပူပါတယ်ပြည်တွင်းမှာဆိုလို့ရှိရင်တော့ကျွန်မဒါရွှေမြူတေစာပေးစုကနေပြီးတော့ဆောင်းပါးစုရပူတာရှိပါတယ်အလင်းကစာပေးရတော့ကျွန်မရဲ့စံချောင်းအင်းစိန်ဟာဘတ်စာအုပ်ကိုဂုဏ်ပြုတဲ့စုပေါ့နော်အဲ့ဒါပြည်သက်ကရွေးပြီးပေးတဲ့စုပေါ့အဲ့ဒါရပါတယ်နောက်တစ်ခုကတော့ကျွန်မဒီမြန်မာ independent သတင်းဂျာနယ်ကအေဒါစကားပေါ့အဲ့ဒီဟာကိုပေးတဲ့အဲဟိုအမျိုးသားသတင်းစုပေါ့နော်အဲ့ဒါတော့ကျွန်မ personal ထက် channel အနေနဲ့ရခဲ့တာပေါ့ဟုတ်ကဲ့ပါဆရာဝန်နေနေရောဒီရှေ့ဆက်ပြီးတော့ဟိုဘာစာအုပ်တွေထွက်ဖို့ရှိသေးလဲဆရာမဒီ Harvard နဲ့ပတ်သက်ပြီးတော့ကျွန်မရွှေမြူတွေ magazine မှာအညိုမှဒီချက်သွင်းနေတော့ဆိုပြီးတော့ဒီ brown တက်ကတူကနေ Harvard တက်ကတူကိုကူးသွားတယ်တခြားပေါ့နော်ဒီပညာဂုဏ်တန်လို့ကျွန်မသုံးခဲ့တဲ့အသုံးနှုန်းတစ်ခုရှိပါတယ်ဒါပညာသည်တွေကိုခေါ်ပြီးတော့မှ offer လုပ်ပြီးတော့မှသူတို့စိတ်တိုင်းကြလွတ်လွတ်လပ်လပ်အမှုပညာကိစ္စတွေလုပ်နိုင်အောင်လုပ်ပေးတဲ့ program နဲ့ပတ်သက်ပြီးတော့ဒီရသူတွေသိရအောင်ဆိုပြီးတော့ကျွန်မရေးပြစ်ခဲ့တဲ့ဟာပေါ့လေဆိုတော့ဒါ Harvard နောက်ဆက်တွဲသဘောမျိုးပေါ့နော်ဒီဘက်ပြည်ပရဲ့အတွေ့အကြုံနဲ့ပတ်သက်တဲ့စာပေလှုပ်ရှားမှုအတွေ့အကြုံနဲ့ပတ်သက်တဲ့စာအုပ်တအုပ်ကိုတော့ကျွန်မဒီသိပ်မကြခင်မှာပေါ့လောလောဆယ် edit ပြန်လုပ်နေပါတယ်ပြန်စုထားတာပေါ့ဆိုတော့တစ်နှစ်လောက်ရေးခဲ့တဲ့ဟာတွေပေါင်းပြီးတော့အဲ့ဒါလုပ်ဖို့ရှိပါတယ်နောက်တစ်ခုကတော့ခုနပြောတဲ့စာအုပ်ဝတ္ထုတို့ဘောင်းချုပ်ပေါ့
55ပုတ်လောက်ရှိမယ်ကျမရေးတာတော့80 80လောက်ရှိတယ်ဒါပေမဲ့အကုန်လုံးမဟုတ်တော့ဘဲနဲ့ပေါ့နော်ပြန်ရွေးထုတ်လိုက်ပြီးတော့အဲ့ဒီဆောင်ဟိုဝတ္ထုတွေကိုရေးတဲ့အချိန်တုန်းကဘလို့ခေတ်ကာလမျိုးလဲဘာဖြစ်လို့ရေးပြစ်တယ်လဲဆိုတဲ့ comments အတူလေးတွေပေါ့နော်အချင်းချုပ်ကလေးတွေရဲ့နောက်တစ်ခုဒီဘာသာဗေဒရှုထောင့်ကနေပြီးတော့ပေါ့နော်ပညာသည်ရှုထောင့်ကနေချင်းကတ်တဲ့မှတ်ချက်ပါအောင်ထည့်ပြီးတော့အဲ့လိုဝတ္ထုတို့ပေါင်းချုပ်လေးတအုပ်လဲကျမစီစဉ်နေတာပေါ့နော်အဲ့ဒါအပြင်တော့ဒီမြမအင်းဒီဘက်နဲ့သတင်းချန်နယ်ရဲ့အိမ်ဒါစကားတွေကိုစုပြီးတော့ထုတ်မယ်ပေါ့လေအဲဒီစာအုပ်တအုပ်ကလည်းဒီလင်းလုံးခင်စာပေးရလုံနေတာရှိပါတယ်ဆိုတော့ဟိုတကယ်တမ်းပြောရကြည့်ဆိုကျွန်မဖုန်ကုန်ဆယ်ကျော်တဲ့မဂ္ဂဇင်းမှာအများကြီးရေးခဲ့တဲ့စောင်းမားတွေကိုစုပြီးလုံမယ်ဆိုတော့စိတ်ကူးလဲတစ်ခုလဲရှိနေပါတယ်အဲဒီနောက်တစ်ခုကတော့အလင်းနှမ်းမှာအလင်းနှမ်းချန်နယ်မှာရေးထားတဲ့မပြင်းမဲ့စကားများဆိုပြီးတော့ဒီ speech အတူလေးတွေပေါ့လေဟိုမေကုန်းကောက်နှုတ်ချက်ကလေးတွေအဲ့ဒီဟာတွေအခု200လောက်ကိုလည်းစုပြီးတော့အဲ့ဒါတော့စာနဒီရထုတ်ဖို့လုပ်နေပါတယ်ဆိုတော့နည်းနည်းနည်းလေးတွေကတော့တဖြည်းဖြည်းတော့လုပ်ဖြစ်ဖို့များနေပါတယ်ဟုတ်ကဲ့ပါအခုဖြည်းဖြည်းအတွက်ဆရာမကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါကျေးဇူးပါ